ကရင်ပြည်မှာစစ်ကောင်စီကအခြေခံစစ်ပညာသင်တန်းဖွင့်လှစ်ခဲ့တဲ့ဆိုတဲ့ကိစ္စဟာဝါရဖြန့်ပြောဆိုမှုတာဖြစ်တယ်လို့ကရင်တော်လှန်ရေးတပ်တွေနဲ့ဒေသအတွင်းရှိအုပ်ချုပ်ရေးအဖွဲ့အတော်ဝန်ရှိသူတွေကပြောပါရယ်ကရင်ပြည်လွိုင်ကော်မြို့မှာစစ်ကောင်စီကပီတူးစစ်ဌာနေအခြေခံစစ်ပညာသင်တန်းအပတ်စဉ်နဲ့ဖွင့်လှစ်ခဲ့တယ်ဆိုပြီးစစ်ကောင်စီဝါရဖြန့် Telegram Channel နဲ့လူမှုကွန်ရက်စာမျက်နှာတွေမှာအပီလာတရနေကပြန့်နှံ့လာခဲ့ပါရယ်လက်ရှိနယ်မြေစိုးမိုးမှုအရလွိုက်ကော်မြို့မှာကီနီတော်လည်းတပ်တွေကဝိုင်းရံပိတ်ဆို့ထားတာကြောင့်စကောင်စီကအခြေခံစစ်ပညာတင်တန်းလုပ်တယ်ဆိုတာဟာဖြစ်နိုင်ခြင်းမရှိဘူးလို့ကီနီအမျိုးသားများကကွယ်ရေးတပ် KNDF ရှေ့တန်းစစ်ရေးတရင်အရင်းမြစ်တယောက်ကပြောပါတယ်လက်ရှိလွိုက်ကော်မြို့ထဲမှာစကောင်စီကနယ်မြေစိုးမိုးမှုအ ਨੇ အကျဉ်းသာကြန့်ရှိနေပြီးတင်တန်းသားစုဆောင်ဖို့မဖြစ်နိုင်တာကြောင့်အခုဖြစ်စဉ်ဟာဝါရဖြတ်မှုတာဖြစ်နိုင်တယ်လို့ KNDF ကဆိုပါတယ်စစ်ကောင်စီကပြုလုပ်ခဲ့တဲ့အခြေခံစစ်ပညာတင်တန်းကိုဒေတာကုကဲမှုစစ်ဌာနချုပ်လွိုက်ကော်ကဦးစီးကျင်းပတာဖြစ်ပြီးတက်ရောက်ခဲ့တဲ့တင်တန်းသားဦးရင်နဲ့ဘေဒီဒတွေကနေလာပြီးတက်ရောက်ကြတယ်ဆိုတာကိုဖော်ပြထားတာမတွေ့ရပါဘူးစကောက်စီရဲ့ပီတုစစ်ဌာနေအခြေခံစစ်ပညာသင်တန်းဖွင့်ပွဲမှာစကောက်စီရဲ့ကရားပြည်နယ်ဝန်ကြီးချုပ်ဦးစော်မျိုးတင်ဒေတာကုကဲမှုစစ်ဌာနချုပ်ဒါကာဆာမူနဲ့ပြည်နယ်အစိုးရအဖွဲ့ဝင်ဝန်ကြီးတွေတက်ရောက်ခဲ့တယ်လို့ဖော်ပြထားပါတယ်။လက်ရှိအချိန်ထိလွယ်ကော်မြို့ထဲမှာကရင်နီကာကွယ်ရေးတပ်တွေနဲ့စကောက်စီတပ်တို့ကြားနေ့တိုင်းဒီပါတိုက်ပွဲတွေဖြစ်ပွားနေတာကြောင့်လွတ်လပ်စွာသွားလာလို့မရတဲ့အပြင်နေမြေအနေထားအရတော်လရေးတပ်တွေကလည်းပုံမဆိုးမထားတဲ့အတွက်စကောက်စီကအခြေခံစစ်ပညာသင်တန်းဖွင့်လှစ်ခဲ့တယ်ဆိုတာဟာဟန်ပြလှုပ်ဆောင်တာဖြစ်တယ်လို့ကီနီဘီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အထွေထွေအတွင်းရေးမှူးခူပလူရဲကပြောပါတယ်ဒါပြင်လက်ရှိကရင်ပြည်သူအများစုဟာတပီလုံးအတိုင်းအတာအနေနဲ့စစ်ဘေးတိတ်ဆောင်နေရပြီးစစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေဟာလည်းပြည်내အတွင်းတရားမှုမရှိနိုင်ဘူးလို့ကရင်တပ်မတော် KA စစ်ရေးချုပ်ဘူမူကြီးဘုံနိုင်ကပြောပါရယ်ကရင်ပြည်မှာကရင်တော်လှန်ရေးတပ်တွေကပြည်내ရဲ့60ရာခိုင်နှုန်းနဲ့မြို့ပေါင်း5မြို့ကိုထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်းမဇ္ဈိမ23ရက်နေ့မှာထုတ်ပြန်ထားပါရယ်